ไลน์นี้ตัวก็เอาแท้ๆมั้ยပြီးတော့ပြီးဆိုတာနဲ့ကျွန်တော်တို့နောက်ကနေပြီးတော့အာကင်းကွင်းရှာမယ်ပြီးတော့ရင်တော့လောလောင်ရှာထည့်တယ်မယ်ဝါရန်ဂရောင်းလေးရှာရင်းနဲ့တူတူကျွန်တော်တို့ကအိုက်စကူလာကိုနောက်မှထည့်မယ်နော်အိုက်စကူလာကိုအရင်မထည့်ဘူး ဟယ်လိုအားလုံးမင်္ဂလာပါကိုဘောဂိမ်းဖေ့စ်ဘွတ်ပေ့ချ်နဲ့ရေးချွတ်ချန်နယ်လေးရနေပြီးတော့ပြန်လဲကြိုဆိုလိုက်ပါရပြဒီနေ့တစ်ခေါက်လို့ပြောင်းပြီးဗီဒီယိုရတော့တာဝါ7နဲ့ကျွန်တော်ဂရောင်းအတက်ကင်လေးကိုအဲ့လွယ်တကူတိုက်လို့ရအောင်ပြီးတော့အခုမှစဆောတဲ့ဘရာသာတွေအတွက်တာဝါ7နဲ့အတက်ကင်မှာတော်တော်လေးကိုခက်ခဲနေတယ်ညီကိုတွေအတွက်တာဝါ7နဲ့အကျန်းဆုံးဂရောင်းအတက်ကင်နှစ်မျိ
ီဗီဒီယိုလေးကိုအချိန်မဆွဲဘဲနဲ့စလိုက်ကြအောင်ဗျာ let's go တော်ဝဆက်နေရဲ့အကျန်းဆုံးအတက်ကြီးနှမျိုးဖြစ်တဲ့ Golden Wish နဲ့ Yeti Super Asha ဖြစ်ပါတယ်ဒါဒီမှာဆက်နေဒီကောင်လေးမတ်ကောင်လေးမတ်ဒီကောင်ကတော့လုံးဝ share တော့မဟုတ်သေးဟိုပွားကောင်လေး share ဒီကောင်ကလည်းမ share တချင်မ share တချင်ဆိုပေမဲ့သူ့ရဲ့ defender လေးရဲ့တော့ရှုပ်လို့တော့မရအောင်ကဲတော့ let's go ဒီကောင်လေးကိုကိုဘော် Yeti Super Asha နဲ့အရင်တိုက်မယ်ဒီကောင်ကလေဒီကောင်ကနှမျိုးလုံးတိုက်လို့ရတယ် Golden Wish လည်းရတယ် Yeti Super Asha လည်းရတယ် DP လည်းမိုက်တယ်ကွာနော် Golden Wish ဆိုရင်ပို့ပြီးတော့အဆင်ပြေမယ်ထင်တယ်ကိုဘော်စိတ်ထင်တော့ဒါပေမဲ့ဒီကောင်ကိုကိုဘော်တို့ Yeti Super Asha နဲ့တိုက်ပါမယ်နော်ရီစုပါရှာလေးကဘာလို့တိုက်လဲဆိုတော့ Inferno Single နှမျိုးပါနေတဲ့အတွက်ကြောင့်မို့ရီစုပါရှာနဲ့တိုက်တာဖြစ်ပါတယ်အဲ့တော့ကိုဘိုးတို့ရီစုပါရှာလေးနဲ့ပဲတိလိုက်ကြအောင် brother တို့ let's go စပူတာယူဘာပေးရလဲစော်ပေးရ Okay let's go ရီစုပါအာရှာမဟုတ်ငါဘိုင်းလေငါသဘုံငွေအဲ့လောက်မရှိပါဘူးနားထိုးဒီနားထိုး Okay let's goချင်းမှာဝါရန်တာဝါကြီးရှိနေနော်ငါကံကောင်းလို့အခုမှမြင်တယ်စကယ်လီတန်နဲ့ရှလိုက်မယ်ဝါရန်တာဝါစကယ်လီတန်နဲ့ရှုပ်မယ်ယတိနှကောင်းဝင်ချွေးမယ်စူပါအရှာ၃ကောင်းဝိုက်ပြီ let's go 1-3 1-1အာလောလောင်ရှာလောလောင်ရှာဒီကနေထင်ပါကွာကင်းဝါရန်ဂရောင်းကွင်းအိုက်စကူလန်ယတိနှကောင်းစူပါအရှာပြီးရင်ကျွန်တော်တို့စကယ်လီတန်ပြီးတော့ရင်ဒီဘက်နားမှာလည်းစကယ်လီတန်ပြီးတော့ကျွန်တော်ဟန်နာနှစ်ကောင်လုံးထည့်မယ်ရှေ့ကိုကတ်ပြီးဆိုရင်ဝါရန်ဗလဒီနဲ့တခါလေးပေးဟန်နာနှစ်ကောင်မှာဝါရန်ဗလဒီထီသွားရင်ပုံမိုက်မယ်ဘာလို့လဲဆိုတော့ဟိုဘက်ကတွေ့လား enemy king ကိုအဲ့လိုမျိုးဝိုက်လို့ရအောင် okay ပြီးကိုဘော်ဒီဘက်ကို equip spell လေးတွေကျွန်တော်ပေးထားလိုက်မယ်ရော king ဗလဒီ inferno single စကယ်လီတန်ရင်ပေးရမှာကိုကနည်းနည်းမားဝိုင်းပြဿနာမရှိပါဘူး okay ကိုတို့နားမှာ poison လေးရှာမယ်ဗျာရော poisonokay okay nice nice skelly now the launch ကိုဘောက queen ားလေးကိုရှာမယ်ကျွန်တော် rate တော့မထည့်သေးဘူးကိုဘော rate ထည့်စရာလည်းမလိုသေးပါဘူးตายရပါပဲပြီးတော့ဒီဘက်ကဘာဘာလေးတွေកောင်ရှာလိုက်မယ်เนาะရှေ့မှာ enemy queen ကတော့ရှိနေဦးမယ်ဗျာ oh oh tornado truck ဟိုဘက်မှာမိရပြဿနာမရှိပါဘူးကောင်းလိုက်တဲ့ skeleton spare ကလုံးဝ queen တကောင်အမှန်အကန်ထိန်းချုပ်သွားတာဒါဆို rate တော့မလိုတော့ဘူးတတရန်လေးနဲ့3 star ပြီးသွားပြီဒါပေမဲ့break card ကျွန်တော်နောက်ပွဲထားတာလဲဘာမှသုံးစားမရတော့ကိုဘပေးလိုက်မယ်နော် okay nice nice ကိုရေပွေးလိုက်ရင်တော့ငါရှာနေမှာပဲကြော့ဗျာဒီနားလေးကိုပေးထားလိုက်မယ်ကြောင်းမှာအေးရော okay freezing နေရတော့တင်းထားလို့ရသေးတယ်ဘာလို့လဲဆိုတော့နောက်ပွဲပြင်သွားလို့ရတယ်သူကကလန်ကဆယ်တွေကဆိုတော့တင်းထားလို့ရတယ်ဗျာအဲ့တော့ယဒီစူပါရှာရဲ့တာဝါစနစ်ပထမအဆုံးအဖွင့်ပွဲလေးအန်ကျိတ်တာပါ COC ရတဲ့မဆော့တာတော်တော်လေးကြာနေပြီကိုဘော live ကြည့်ပြီးတော့ဆော့ကျင်စိတ်ပေါက်လာပြန်ဆော့နေပြီဟုတ်ကဲ့ပါဗျာ brother အဲ့တော့ let's go ကျွန်တော်နောက်တစ်ပွဲထပ်ပြီးအောင်မတီးလိုက်ကြအောင်ဗျာနော် brother ကိုပိုင်မင်္ဂလာပါ MN 16ဝင်ရှုံးတာနဲ့ကျွန်တော်လည်းမဆိုင်ဘူးလေ okay let's go အဲ့တော့ကျွန်တော်တို့နောက်တစ်ပွဲတီးလိုက်ကြအောင်ဗျာဒါလေးကယဒီစူပါရှာပြီးသွားပြီဗျာနည်းနည်းရှုပ်လိုက်တော့ဟုတ်ပြီလားအဲ့တော့ကိုဘောတို့ goal line wish လေးတွားမယ်တော်စနစ်သမားလေးတွေကဘာမှကျွန်တော်တို့ကြောက်စရာမလိုဘူး Golden Wish ဆိုရင် Golden Wish ပေါ့ယတိစူပါချာဆိုရင်ယတိစူပါချာပေလေးတွေအဲ့လိုမျိုးလေးခွဲတက်ရင်ရပြီကဲတော့ let's go ကဲတော့ let's go နောက်တစ်ပွဲရတော့ Golden Wish ဖြစ်ပါတယ် Golden Wish ဆိုတော့ကျွန်တော်တို့ Golden 3កောင်ပါပြီးတော့ Wish set 3កောင်ပါတဲ့ကျွန်တော် attack game လေးဖြစ်ပါတယ် Lightning Spell ကိုတော့ကိုဘောကတော့ Lightning Spell လေးကိုတော့၈လုံးတီတီကိုအသုံးပြုထားပြီး Equip Spell နှလုံးနဲ့အတူတူဖြစ်ပါတယ်ဗျကဲတော့ let's go ဒီလိုက်ကြအောင် Golden Wish ပေးပထမအောင်ဆုံးစောနာစောင်းဝန်းကျန်းနဲ့ပေးနံပါတ်6နံပါတ်6ပေးရလုံးဝအောင်မဆက်နှစ်မှာဒီလောက်မတ်ရှယ်မတ်အကုန်မတ်90ဒီဂရီ90ဒီဂရီမတ်
โอ้ငါတို့ကောင်นี่ဘယ်လိုလုပ်ရင်ကောင်းမလဲဘယ်လိုไก่တွေရမလဲ60ဒီဂရီမတ်နေတဲ့ကောင်။ဘာမှတော့ไก่တွေစားမလို့ဘူးကျွန်တော်အရင်ဆုံး Inferno နှစ်ချောင်းမြင်တယ်မဟုတ်လား Inferno Marty နဲ့ဘုံတာဝါ sorry ဘုံတာဝါပြန်မော်တာ Inferno Marty နဲ့မော်တာကိုမြင်နေပြီမြင်နေပြီဆိုရင်အဲ့ကောင်နှစ်ကောင်ပဲကိုဘိုးတို့တွေတီးလိုက်မယ်ဟုတ်ပြီလား Inferno Marty နဲ့မော်တာလေးကိုပဲကိုဘိုးတို့ဝိုင်းလိုက်မယ်ရောဒါဆိုရင်ကျွန်တော် Lightning 4လုံး Equip Spell တစ်လုံးနဲ့ဒီကောင်ကိုဖြုတ်လိုက်မယ် 4 plus 1လို့ခေါ်ပါတယ်နောက်ကနေ Light Soul 4 plus 1 equal to Inferno Marty နဲ့မော်တာချိုးOh my god! Wow! တင်ပေးမှရအောင်ဟဲ့တင်တဲ့နေဖွင့်တော့မယ်နော်နောက်ပိုင်းကြာရင်လာတက်ရှင်တဲ့သူလေးဒေါ်လာ300တင်တာဒီဘက်ချက်မှလည်းဒီလိုပဲကျွန်တော်တို့ Tower of Sinis ကျွန်တော် Inferno မှာလीဆိုရင်ဝိုင်းလိုက်မယ်4 plus 1အကုန်ကျိုးမယ်4 plus 1ဟုတ်ပြီ equal to အကုန်ကျိုးအကုန်ကျိုးဟုတ်ပြီ what what the fuck ဒီနှစ်ခုလုံးကျိုးရမယ်အဲ့ဆိုကျွန်တော်တို့ဒီဘက် nation လုံးကျိုးရပြီဆိုရင်အဓိကဒီ inferno marty တချောင်းပဲကြံတော့မယ်ဗျာကိုဘိုးတို့မှာဒီတချောင်းပဲရှိတော့မယ်ဒီတချောင်းပဲဆိုလို့ရှိရင်ဘယ်ကနေသွားမလဲလောလောင်ရှားဘယ်လိုဖြတ်မလဲကိုဘိုးတို့ပြန်ကြည့်မယ်အဲ့တော့လောလောင်ရှားဖြတ်မဲ့နေရာတော့ရိုးရှင်းပါတယ်ဒီဘက်ကကျွန်တော်တို့ wizard tower နားကနေပြီးတော့ tower ကိုဒီလိုမျိုးပဲဖြတ်ချလိုက်မယ်ဒါကတော့ကိုဘိုးတို့လောလောင်ရှားသွားမဲ့လမ်းကြောင်းကြီးဖြစ်ပါတယ်အမဒီဘက်ချမ်းမှာတော့ထုံးစံတိုင်းဒီကိုဘတို့ဘာမှမရှာခင်မှာဂိုလိုင်းလေးတကောင်အရင်ရှာမယ်ပြီးတော့မှနောက်ကနေကျွန်တော် wish 3កောင်လိုက်မယ်ဗျ wish က73កောင်ပါတယ်3កောင်ရှာရင်10កောင်ចាំမယ် okay ဒီဘက်ချမ်းမှာလည်းအဲ့လိုပဲကိုဘတို့ဒီဂိုလိုင်းလေးတကောင်အရင်ရှာမယ်ဗျဂိုလိုင်းတကောင်အရင်ရှာမယ်ပြီးတော့ပြီးဆိုတော့နောက်ကနေကိုဘတို့က wish လေး3កောင်မရှာဘူးဒီဘက်ချမ်းမှာကျွန်တော် eagle နဲ့နီးတဲ့အတွက်ကျွန်တော်4កောင်ရှာမယ်နော်ဤကနေ့နေမှာသူ့ရဲ့ defender တော်တော်များတယ်ဒီမှာကြည့်မော်တာရှိမယ်နှလုံးရွဲပေါ့နော်ပြီးရင် Archer Tower ဘာညာရှူချောင်းဟိုဘက်ထိပ်ဒီဘက်ထိပ်ရှိမယ်ပြီးတော့ကျွန်တော် Eagle ရှိမယ် Inferno Marty ကလည်းအရှိမစောက်နေတယ်မော်ရှိမကနုန်နှချောင်းအောင်လည်းရှိနေတယ်ဆိုတော့ဒီဘက်ချမ်းမှာ defend တော်တော်လေးကိုများသွားပြီဗျ defender ကြီးပဲဒီနောက်မှာရှောက်ရှောက်ဆိုလို့ရှိရင်အားလုံးပေါ့ကျော်9လုံးရှိမယ်အဲ့တော့ကိုဘတို့က Exception ကိုကျွန်တော် Wish 5កောင်ရှာလိုက်မယ်ပုံမှန်တိုင်းဆိုကိုဘတို့3កောင်ပဲရှာတယ်ဒါပေမဲ့ကျွန်တော် defend များအတွက်ကြောင့်5កောင်ရှာလိုက်မယ်အဲ့တော့ကျွန်တော်တို့9កောင်ရှာတော့9កောင်ចាំမယ်เนาะကိုလိုက်တကောင်ရှာမယ်ပြီးတော့ကျွန်တော် wish လေး3កောင်1 2 3 4 4 4 A ဆိုပြီးတော့ကျွန်တော်တို့9កောင်ရှာလိုက်မယ်โอเคပြီးသွားပြီဆိုတော့လည်းအလေတက်တက်ကနေကျွန်တော်နောက်ထပ်ကိုလိုက်တကောင်ထက်ထက်မယ်ကိုလိုက်3កောင်ပါတယ်အဲ့တော့ကိုလိုက်လေးတကောင်ထက်ထက်မယ်ပြီးသွားပြီဆိုတော့ကျွန်တော်နောက်ကနေပြီးတော့king queen ရှာမယ်ပြီးတော့လည်းလောလောင်ရှာထည့်လိုက်မယ် warden ground လေးရှာရင်းနဲ့တူတူကျွန်တော်တို့က ice golem ကိုနောက်မှထည့်မယ်เนาะ ice golem ကိုအရင်မထည့်ဘူးice golem ပါတည်ရနော် ice golem ကိုလိုင်းထည့်ပြီးမှ king queen ရှာပြီးမှ ice golem လေးထည့်လိုက်မယ်။အခုဆို ice golem အရှိတ်ပတ်ချက်မှာရောက်သွားပေါက်လေးပိုးကောင်းလေးပဲဒီနားမှာအရင်ရှာလိုက်လို့အစောကြီးပေါက်သွားရင်ဘာမှအသုံးဝင်သွားမှာမဟုတ်ဘူး okay အဲ့တော့ cobalt တွေဒီအဲ့လိုမျိုးလေးရှာပြီးလိုက်မယ်နော်ပြီးသွားပြီဆိုတော့အဲထဲထဲဝင်မယ်အားဆိုကျွန်တော်တို့လိုချင်တဲ့ defender တွေကိုအန်ချိန်ပြီးခွဲမယ်ထိလိုက်ကြနော်ဒီလိုပုံစံလေးတိုင်းပဲဝင်မယ်ဟုတ်ပြီလား okay ကိုလိုင်း wish ground attack နေပဲဖြစ်ပါတယ် let's go အဲ့လွယ်နေကြလည်းမသိလွယ်တော့မလွယ်ပါဘူးပဲယူမယ် inferno နှစ်ချောင်းပဲကျွန်တော်စာယူမှာဟုတ်ပြီလား full star full star ဆိုရင်လည်းဘလို့အဆုံးဖြတ်ပေးလေတရေလေး brother draw draw full star ဆိုတရေပြကဲတော့ let's go ကျွန်တော်တို့ဒီဘက်ကကင်းလေးကအနားကိုကတ်မလားဆိုပြီးခဏစောင့်မယ်ကင်းလေးကတ်မလားတားရေမင်းကုန်ပေါက်မနေနဲ့ဟိုဘက်ထဲသွားကျင်သွားပေးပါဦးကင်းကသွားမဲ့ကိန်းတော့မရှိတော့ဘူးဗျာဒီဘက်ကဟိုကင်းကနည်းနည်း damage လေးပေးလိုက်ရအောင်ဗျာနည်းနည်းအဲ့ဒါဆိုလည်းတစ်ချက်ကုန်နှစ်ချက်ပြတ်ပေါ့အချိန်စရင်တော့ဟိုဘက်ရှောင်းနေစာရောမှာကွင်းလေးကလည်းကတ်လာဆိုကွင်းလေးကိုကင်လိုက်အောင်Oh my god, we won't gain ever power, but you are a dog, no. Okay, y'all, let's go. If I don't show, I'll shoot up, yeah. Tones and I try to be back on the video. I'll go, I need to go on shame. We do a general wish in it, though. Don't go on my shot, how may the laws age, and I'll be back on shame. Didn't it, though? Lee, nah, what? I'm gonna be like, we did a show. We don't much around the bugger, wish in the counter shame later, but don't go on my jamme.အပကင်းအလောလောင်ရှာဝါရန်ဂရောင်းကွင်းရှာမယ် ice goal line super wall break okay let's go ဟာဟုတ်ပြီဟုတ်ပြီ nice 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 တင်းနေတော့ okay inferno mario ကျွန်တော် freezing ပေးလိုက်မယ်ဗျာကျွန်တော်ရဲ့ wish တွေနည်းနည်းအကုန်မလျှောသွားရအောင်အဟဲ့ဒီ machine နဲ့ဟိုဘာဖြစ်ပါမလားဗောငါကောက်Oh my goodness, what an ability ပေးပေါ်တော့ကျွန်တော်အချိန်မမီတော့ဘူးဗျ။အိုးပက်ရှန်ကိုပဲပေးလိုက်တော့ကွာယော့ကွာ။ Oh my goodness, bro.
Tao wa ro ma pi do kaum la. Tao wa pi sia ma lo do bya. Tao wa ma pi do bya. Tao tao khan na lai do ma shou. Lwa ka H bo ri o chan freezing pi lai me. Yo. Let's go. King of Validity Chan ne, Queen of Validity Chan ne. Di ba chan ma chan ro wish ka Inferno sorry, di Warden Tower yu me, Queen ga H bo yu me. Ho ba ka King Queen twa do tha wa me. Ho ba oh sorry, ho ba ka King ya bya. Total li o ro hla nei bi. Da li ya ro Golden Wish a hla li bya. Queen ale tatai ya be btu ma kyu ma sai de tha ni ne be late ni de. King ga le ability ma pe ya de so ro di pwe li ya ro chan ri. A shein le chauk sia ma lo ro. Tu ni tu ga le ne sin pi wa bi so. 3 star li ro an chei lai bi phit par de bya. Golden Wish ka stock wen chan ne no taim ma. Yao yi King ne Queen ne ability dong pe sia ma lo chin. Miao ba yi lou ne ma ti ba u pa di miao ga chauk ni ba. Lujanji de yang okay da ro chan na pe long 3 star power video le song ni chi video de jesus myai tin ma de brother ri a long pe chan ye channel le o subscribe ma lo wa de u so yin subscribe le lo twa pe paw jesus ba di chan di ma di video le o le chan chi phyao chi twa lai paw ya da ro chan shin la kho da de video le phit par de a long pe bye bye ba naw video ma pyan twi cha ma ya.